ဖျားနဲ့တွေ့တယ်ဆိုတာကုသိုလ်ကောင်းမှုလုပ်ခဲ့တဲ့ပုဂ္ဂိုလ်တွေပဲဖြစ်တယ်အခုဘုန်းကြီးတို့တွေအခုတရားနာနေကြတဲ့တရားနာပရိသတ်တွေဟာတစ်ချိန်တစ်ခါတော့ကုသိုလ်ကောင်းမှုလုပ်ခဲ့တဲ့ပုဂ္ဂိုလ်တွေကုသိုလ်နဲ့အလှမ်းဝေးတဲ့ပုဂ္ဂိုလ်ဆိုရင်တရားပွဲနာတောင်လာမှာမဟုတ်ဘူးဒါသိကြတယ်နော်တရားနာဖို့စိတ်ကူးတောင်ရမှာမဟုတ်ဘူးစတိတ်ရှိုးတို့ဘာတို့ပဲသွားကြမှာအဲ့ဒါလို့ဝါဒနာကိုမပါဘူးအဲ့ဒါလို့ခုလိုဝါဒနာပါဖို့ဆိုတဲ့ဒီနှလုံးသွင်းအစ္ဆတရားရရှိလာတာအတိတ်ဘဝနဲ့ဆက်သွယ်လာတယ်လို့ဆိုတယ်ပြီးတော့တရားကိုနာယူနိုင်တဲ့အသိပညာရှိဖို့ဆိုတာလေတာမန်နဲ့မရဘူးတရားပွဲမှာလည်းပဲရည်စရာတွေပြောပြီးတော့တသောသောရည်ရမှကျင့်တတ်တဲ့တရားမျိုးပဲသွားမှာပဲနော်အခုလိုတရား6ဆိုတာဘယ်သူမှမနာတရား6ဆိုတာအာယုဆိုင်ပြီးတော့နားထောင်ရတယ်နားလဲအောင်နားထောင်ရတယ်ရည်စရာလည်းမပါဘူးမောစရာလည်းမပါဘူးပုံဝတ္ထုလည်းမပါနော်ပုံဝတ္ထုလည်းအမှန်တမ်းနေပြီးသဘာဝတရားတွေကိုပဲပြောတာဆိုတဲ့တရားပွဲကြတော့ရှေးကတရား6လို့ခေါ်တယ်နော်အဲ့တော့မြန်မာပြည်မှာလည်းရှေးကတရားတွေဟောကြတယ်ရှည်စရာမောစရာပုံတို့ပတ်စဟာတာတွေနဲ့ဆိုလို့ရှိရင်တဝါဝါတဟာဟာနဲ့အပြင်းပြေတာပေါ့နော်တရား6နဲ့ရင်တော့တဝါဝါသန်းတာပဲဖြစ်နေမယ်ရီမာတော့မဟုတ်ဘူးတန်းကျင်တဲ့စိတ်တွေနဲ့တန်းကုန်ကြတာပေါ့နော်အေးဝါဒနာဆိုတာအမျိုးစုံပဲအတိတ်ဘဝတော့ကုသိုလ်ကောင်းမှုတွေလုပ်ခဲ့ကြသည့်အတွက်ကြောင့်ဒီလိုတရားတွေကိုနာယူနိုင်တယ်တရားပွဲလာနိုင်တယ်ဆိုတာဟာလေအဆင့်တစ်ခုပဲလို့မှတ်သားကြရမှာဖြစ်တယ်နော်နောက်ပြီးတော့သူလုပ်ခဲ့တဲ့ကုသိုလ်ကောင်းမှုတွေဟာဝိဝတ္တုပနေတယကုသိုလ်လို့ဝိဝတ္တဥပနေတယကုသိုလ်ဝကိယနိဗ္ဗာန်ကိုရည်တံပြီးတော့လုပ်ခဲ့တဲ့ကုသိုလ်ကောင်းမှုမျိုးဒါနလှူလဲဣဒံမေပုံညာနိဗ္ဗာနတပစ္စယောဟောတုသီလဆောက်တည်လဲဣဒံမေသီလနိဗ္ဗာနတပစ္စယောဟောတုဆိုတန်တရားကလွတ်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ကုသိုလ်ကောင်းမှုတွေကိုလုပ်ခဲ့တဲ့ပုဂ္ဂိုလ်ဟာလွတ်ရလွတ်ကြောင်းလမ်းကြောင်းမော့ကိုရောက်ရောက်လာတတ်တယ်ပေါ့ပါရမီမပြည့်သေးဘူးဆိုလို့ရှိရင်တော့ကိုယ်အသိဉာဏ်ကရင့်နေမှရင့်တရသီးတောင်မှပဲချိုးတယ်ဆိုတာမှဲ့အောင်စားမှချိုးတာလေမဆောင်မဲနဲ့ငယ်ငယ်လေးတရသီးသီးကစားလေးခူးစားလို့ပဲချိုးမလဲနော်အဲ့ဒါအချိန်ခါဆိုတာရှိတယ်လူတွေမှာလည်းပဲအသိဉာဏ်ရင့်ကျက်လာတဲ့အချိန်ဆိုတာရှိတယ်အဲ့ဒီလိုအချိန်ခါမျိုးမှသူကထူးခြားတဲ့အသိဉာဏ်တွေကဖြစ်ပေါ်လာ